ဥပါဒေရှင်းချင်းသဘောတည်းဘယဖြစ်ဖြစ်တဲ့သဘောကိုဘေးဒုက္ခအဖြစ်နဲ့ဘုရားဆက်ရှိတော်အရိယာတရောကောင်းတို့ကမြင်ကြတယ်။ဒါနဲ့တရားနာပရိသတ်တွေအဲ့ဒီစကားလက်ခံနိုင်တယ်။ဖြစ်လာပြီဆိုတာနဲ့ဘေးဒုက္ခတွေဖြစ်တာနဲ့အတူတူပဲဖြစ်ပြီဆိုရင်ဘာလုပ်လဲ။ပြတ်တော့ရှင်းချင်းရဲ့နောက်ဆွယ်မှာပါရိကပ်ပြီးပါနေတယ်။ပြင်းချင်းဆိုတဲ့သဘောတရားကပ်ပြီးပါနေတယ်။ပြတ်တာနဲ့မပြတ်တာပရင်ကောင်းလား။မပြတ်တာကတော့ကောင်းတော့ဘောမပြည့်စည်စေခြင်းနဲ့ဆန္ဒတက်ဖြင့်ဒီကာမဂုဏ်တွေကိုစူးစုံသိမ့်ပိုင်နေကြတာပဲသို့တော့ဒီကာမဂုဏ်တို့ရဲ့သဘောတရားကပြင်းချင်းသဘောရှိနေအကယ်၍မိမိသိမ့်ပိုင်ထားတဲ့ကာမဂုဏ်တစ်ခုပြည့်စည်သွားပြီဆိုလို့ရှိရင်အဲ့ဒါဟာချမ်းသာတယ်လို့ပြောမလားမေဒုက္ခတွေ့တယ်ပြောမလားဘုရားကတော့ဒီလိုမြင်နေအရိယာတော်ကောင်းတွေကတော့ဒီလိုမြင်နေဖြစ်ချင်းဒီဘေးပဲအနုဘာဒမဖြစ်ရင်ခေမအေးချမ်းတယ်မဖြစ်တာကအေးချမ်းတယ်ဖြစ်တာကဘေးပဲလို့ဒီလိုမြင်တယ်အဲ့လိုမြင်တဲ့အတွက်ဘာဖြစ်လဲဧဝမတိနာဣတိယာတိနာဣဒုသတိဖြင့်သမ္မတေဝကောသောသာလျင်ဒောတာတတနာပရိပကဘာဝနာဝတိနာအပြစ်ဒောတာကိုရှင်မြင်တတ်သောဆန့်ကျင်ဘက်ပရိပကဘာဝနာဤသောအကြောင်းအပြစ်ဒောတာကိုရှင်မြင်တတ်တဲ့ဆန့်ကျင်ဘက်ဘာဝနာဆိုတာကဝိပဿနာဉာဏ်ပါဝိပဿနာဉာဏ်ဒီကတိယုံနန္ဓမသင်္ခါရတရားပရမတ္ထတရားဒီကိုသိအောင်ကြိုးစားအထုတ်တယ်။သိပြီတဲ့အချိန်ကမှတိယုံနန္ဓမသင်္ခါရတရားတို့ရဲ့ဖြစ်ပြီးပြနေတဲ့သဘော။ဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့အနေစာလို့ရှုတယ်။ဖြစ်ခြင်းပြင်းခြင်းဖြင့်အနေစာခံရတဲ့သဘောဒီကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးဒုက္ခလို့ရှုတယ်။မမြင်စည်းပဲအခြေခဲအခိုင်အမာနဲ့တရားအဖြစ်ဒီနေတဲ့အတ္တမဟုတ်တဲ့သဘောတရားတွေကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့အနတ္တလို့ရှုတယ်။ဒီနေ့တစ်ချက်ဉာဏ်ကရင့်ကျက်သွားတဲ့အချိန်ခါမှအဖြစ်ကိုမကြည့်တော့ပဲအပြည့်တည်းကိုတစ်ဖက်သက်ကြည့်လိုက်တဲ့အချိန်ခါမှာအဖြစ်တွေမမြင်တော့ပဲအပြည့်တည်းပဲမြင်ပြီးထိုအချိန်ခါမှာရုပ်ပြုံပြက်ပြက်နေတဲ့သဘောကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးအနိစ္စလို့ရှုတယ်။ကုန်းကုန်းသွားတဲ့သဘောဒီကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့အနိစ္စလို့ရှုတယ်။ကုန်းကုန်းသွားနေတဲ့ရုပ်ပြုံပြက်ပြက်နေတဲ့အတွက်ကြောင့်တောင်းလမ်းပဲကောင်းတဲ့သဘောကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးဒုက္ခလို့ရှုတယ်။မပြည့်စည်ပဲအခြေခဲအခိုင်အမာနဲ့တရားအဖြစ်ဒီနေ့အတ္တမဟုတ်တဲ့သဘောတရားအတ္တမရှိတဲ့သဘောတရားကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့အနတ္တလို့ရှုတယ်။အဲဒီလိုအရှုနေခြင်းဒီဒါဘာလို့ခါလဲဒေါသသတ္တနာဒီယုတ်နာဓမ္မသင်္ခါရတရားတို့ရဲ့အပြစ်ကိုမြင်အောင်ရှုနေခြင်းပဲဒီယုတ်နာဓမ္မသင်္ခါရတရားတို့ရဲ့အပြစ်ကိုမြင်အောင်ရှုနေခြင်းဒီဘာလို့လဲဆိုတော့ပဋိပက္ခဘာဝနာလို့ခေါ်တယ်ထိတ်တိတ်ဆန့်ကျင်ပဲဘာဝနာပဲထိတ်တိတ်ဆန့်ကျင်တယ်ဆိုတာကယုတ်နာဓမ္မသင်္ခါရတရားတွေကိုပြန်ပြီးသိမ့်ပိုက်ဖို့ရန်အတွက်ရှုပါနေခြင်းမဟုတ်ဘူးယုတ်နာဓမ္မသင်္ခါရတရားတွေကိုစလုံးနှစ်ရည်အတွက်ပြစည်းရည်အတွက်သာရှုပွားနေခြင်းဖြစ်တယ်။ဘယ်နည်းလို့တရားနာပရိသတ်တွေလက်ခံနိုင်ပါ့မလဲ။ဟမ်။ဒါရင်ပြန်လည်သိမ့်ပိုက်အောင်မလားမသိမ့်ပိုက်ဘူးလား။ဟမ်။ပြောတာပဲဟုတ်လား။ပြန်လည်သိမ့်ပိုက်မယ်ဆိုတဲ့ရှုွက်မျိုးမရှိဘူး။ထိတ်တိတ်ဆန့်ကျင်ပဲ။ဒီအပြစ်တွေကိုမြင်အောင်ကြည့်လိုက်တဲ့အတွက်ဒီအပြစ်တွေရှိနေတဲ့ဒီတရားတွေအပေါ်နဲ့လွတ်လပ်တတ်မဲ့နေတဲ့တဏှာတရားတွေထုံချင်းကမှကွာကြမတော်ဘူးလားကွာကြသွား။ကွာကြတဲ့အတွက်ဒီတဏှာဖြစ်ဒီယုံနာတမတင်္ခါရတရားတွေကိုပြန်ပြီးပြိသိမ့်ပိုက်လွတ်တဲ့စိတ်ထားမရှိဘူး။မရှိတဲ့အတွက်ဒီဘာဝနာကိုယုံနာတမတင်္ခါရတရားတို့နဲ့ထိတ်တိတ်ဆန့်ကျင်ပဲဘာဝနာလို့ဒီလိုခေါ်ပါတယ်နော်။အဲ့ဒီဖြစ်ဖြစ်ဆက်ခြင်းပဲပြိပက္ခဘာဝနာကိုပွားများအထောက်နေတဲ့အတွက်ဘာဖြစ်လဲသဗ္ဗတံပိလောကိယတင်ညာနအက္ခမကိဏသမတိကန္တတာသဗ္ဗတံပိလောကိယတင်ညာနအလောဇောသောလောကိတင်ညာတို့ကိုလည်းပဲအက္ခမကိဏအရတ္တမဖြစ်သမတိကန္တတာကောင်းစွာကြောလာလွန်မြောက်ရသောဒီအတွက်ကြောင့်အဲ့ဒီလိုဖြစ်ဖြစ်ဆက်ခြင်းပဲပြိပက္ခဘာဝနာတွေကိုပွားလိုက်တဲ့အချိန်ကမှပါရမီအားဖြစ်သောဆိုကြပါစို့သောတပတ္တိမညာသောတပတ္တိဖုန်ညာသက္ကတဂ္ဂမိမညာသက္ကတဂ္ဂမိဖုန်ညာအနာဂမိမဲ့ညာအနာဂမိဘုံညာအရတ္တမဲ့ညာအရတ္တဘုံညာဆိုပြီးတော့အရိယာဖို့ရင်အစစ်စစ်အရိယာမဲ့တဲ့အစစ်စစ်အရိယာဖို့ရင်အစစ်စစ်ရောက်ရှိသွားပြီဆိုကြဆိုအရတ္တမဲ့ဆက်ရောက်ပြီဆိုလို့ရှိရင်သဗ္ဗတံပိလောကိယတင်ညာနဲ့လောကိတင်ညာမှန်သမျှကိုဒီအရိယာမဲ့တရားကကောင်းစွာကြွလွတ်လွန်မြောက်သွားပြီဘာဖြစ်လို့လဲယတ္ထဇအဘောပထဝီတိဇောဝါယောနာကတတိအကျဉ်းနိဗ္ဗာန်တရားတော်မြတ်မှာပထဝီတည်းလဲမရှိဘူးအာဘောဓတ်လည်းမရှိဘူးပြေသောဓတ်လည်းမရှိဘူးဝါယောဓတ်လည်းမရှိတော့ဓာကြီးလေးပါးမရှိတဲ့အတွက်ဓာကြီးလေးပါးကိုမိတွဲပြီးဖြစ်ပေါ်ရမယ်ဥပါဒာယုတ်လို့ခေါ်ဆိုအပ်တဲ့အစဉ်အနှံ့အရသာအစရှိတဲ့ယုတ်တွေလည်း
မရှိတော့ယုတ်တိတရားတွေလုံးလုံးမရှိဘူးဆိုရင်ယုတ်တရားကိုမှီတွေ့ပြီးယုတ်တရားကိုအာယုယုပြီးဖြစ်ပေါ်မဲ့နံပြားတွေကိုရှိရုံမလားမရှိတော့ယုတ်နဲ့ဓမ္မသင်္ခါရတရားတွေကဒီအတ္တိကရတအနိဋ္ဌနိဗ္ဗာန်မှာကောင်းစွာချုပ်ငြိမ်းနေတယ်။တနည်းအားဖြင့်အတ္တိကရတအနိဋ္ဌနိဗ္ဗာန်မှာယုတ်နဲ့ဓမ္မသင်္ခါရတရားဆိုတာလုံးလုံးမရှိဘူး။သင်္ခါရတရားလုံးလုံးမရှိတဲ့အတွက်လောကီနဲ့ပတ်သက်နေတဲ့အမှတ်တင်ညာဟိုသမ ्या တွေကိုရှိရုံမလားမရှိတော့ဘူးမရှိတဲ့အတွက်အရတ္တမေရောက်တဲ့အချိန်ခါမှာဒီအရတ္တမေကလောကီတင်ညာဟူသမျှကိုကျော်လွန်လွန်မြောက်စီးနှိမ်တဲ့သွန်အားရှိကျော်လွန်လွန်မြောက်တဲ့အတွက်ဘာဖြစ်လဲအာရမဏာတိကမဒါယနိဗ္ဗာန်ဆိုတဲ့အာယုံကိုထင်ရှားသိရှိရရှိနေသည့်အတွက်ကြောင့်ဂရာတိတရားတခါတော်မျှလည်းပဲဖလတမပါတိတော်ဖလတမပါမဥဒ္ဒနာထာခြင်းမြေတိနာဟောတိမဖြစ်နိုင်ပေမဲထင်ကတော်မျှလည်းပဲဖလတမပတ်မှထားခြင်းဆိုတာမဖြစ်တော့ဘူးပိုင်းခြားထားတဲ့အချင်းတော့ထားမယ်ပေါ့နော်အဲ့တော့ပိုင်းခြားထားတဲ့အချင်းမစိမချင်းဘယ်လိုအတန်တွေကလာပြီးနှောက်ရတော့လဲဒီဖလတမပတ်မှထားခြင်းဆိုတဲ့သဘောတရားဖြစ်ပါဦးမလားမဖြစ်တော့ဘာဖြစ်လို့လဲထိုတမပတ်ကိုဝန်ဆောင်နေတဲ့အချင်းခါမှာအတ္တိကရတအာယုံဖြစ်တဲ့အတ္တိကရတအနိဒနိဗ္ဗာန်မှာယုံနာဓမ္မသင်္ခါရတရားတွေကလုံးလုံးချုပ်နေခြင်းကြောင့်ယုံနာဓမ္မသင်္ခါရတရားတွေရဲ့ချုပ်ကြီးရာဖြစ်တဲ့အတ္တိကရတအနိဒနိဗ္ဗာန်မှလည်းအတန်ကိုမှန်တတ်တဲ့တင်ညာအစရှိတဲ့တင်ညာတရားတွေလည်းချုပ်နေတယ်။လောကီတင်ညာမှန်တဲ့မြတ်အလုံးချုပ်ကြီးနေတယ်။ချုပ်ကြီးနေတဲ့အတွက်တင်ညာအလုံးတို့ရဲ့ချုပ်ကြီးရာဖြစ်တဲ့အတ္တိကရတအနိဒနိဗ္ဗာန်ကိုအာယုံယူနေတဲ့ဒီဖလတမပတ်ကြီးအတွင်းနဲ့အတန်ကိုကြားခြင်းဆိုတဲ့သဘောတရားဖြစ်ဦးမလားမဖြစ်ဘူးတဲ့ဒါပြောနေတယ်နော်။ဒါပေမဲ့လို့သတ္ထပန္နံနတုပနိဟိတပရိကတိညာဏတဗ္ဗရူပတမပတိနာဥဌာဏဟောတိသထာပနာထိုကဲ့သို့ကပရိကတိညာဏပရိကတိညာတရားတို့ကိုနတုပနိဟိတတကောင်းစွာမပေရှားရသည်ဒီအတွက်ကြောင့်တဗ္ဗရူပတမပတိတို့အလုံးစုံသောရူပတမဗ္ဗမဥဌာဏထာခြင်းဒီကဟောတိဖြစ်နိုင်ပါပေ၏ရူပဝဆရဇံပထမဇံဒုတိယဇံတတိယဇံသရုတ်ဇံဆိုတဲ့ဇံသမပတ်တွေဝင်စားပြီအဲဒီဇံသမပတ်တွေကယုတ်ညာနဲ့ပတ်သက်နေတဲ့အမှတ်တင်ညာတွေကိုကောင်းစွာပယ်ရှားနိုင်တဲ့သွန်အားရှိလားမရှိဘူးယုတ်ညာနဲ့ပတ်သက်တဲ့အမှတ်တင်ညာတွေကိုကောင်းစွာပယ်ရှားနိုင်တဲ့သွန်အားမရှိခြင်းကြောင့်ဘာဖြစ်လဲမိမိဝင်စားနေတဲ့ဇံသမပတ်မှဒီအတန်ကြောင့်ထားနိုင်တဲ့သဘောတော့ရှိတယ်နော်သမာဘတ်မှထနိုင်ရင်လို့ပြောတာနော်သမာဘတ်အတွင်းမှအတန်ကိုကြားတယ်လို့ပြောတာတော့မဟုတ်ဘူးဒီအတန်ကြောင့်သမာဘတ်ကထသွားတယ်ဆိုတော့ဇံဝင်စားမှုညှဆိုင်သွားတယ်ဒါပြောတာနော်အတန်ကြားတဲ့သောတ္တရဝိသီဖြစ်ပေါ်နိုင်တယ်ဇာနသမာဘတ်တိဝိသီမဖြစ်တော့ပဲဇာနသမာဘတ်တိဝိသီညှဆက်ပြီးတော့အတန်ကြားနေတဲ့သောတ္တရဝိသီအစရှိတဲ့ဝိသီစိတ်တွေဖြစ်နိုင်သေးတယ်လို့ဒီလိုဆိုလိုတာနော်ပရမေဇဏံပဏအပကံပိတ္တနာသဟတိပရမေဇဏံပဏပရမေဇတိကအပကံပိတ္တဏိငမြသောအတန်ကိုယ်တော်လည်းပဲနာသဟတိတိမခဏ၌ဟောပရမေဇံကဇန်ဒီထဲမှာပရမေဇံဆိုလို့ရှိရင်အတန်နဲ့နဲ့လိတော့မှတိမခဏနိုင်ဘူးလေအတွင်းသဖြင့်နှလုံးယောဂရှိတဲ့ပုဂ္ဂိုလ်များဆိုကြပါစို့ဒီပရမေဇံဆိုင်ပြီဆိုလို့ရှိရင်ဘေးနားကအတန်ကလေးချွတ်နေချွတ်နေတစ်ချိန်ကြားလိုက်တဲ့နဲ့လန့်သွားတယ်အကုန်လုံးတမာရီလေးရှော့ကျသွားတယ်အဲဒါကြောင့်သူကအတန်ကြလို့တမာတိကပြတ်တော်ပြီဆိုရင်ဒီပုဂ္ဂိုလ်ဟာဇံမရသေးဘူးလို့ဒီလိုတစ်ဖြစ်ချက်ပြောလို့တော့ရပါမလားမရဘူးနော်ပရမဇံကအတန်ကိုသိခံနိုင်တဲ့စွမ်းအားမရှိဘူးဣတိတံတမာပန္နတတတောကဏ္ဍကောတိဥဒ္ဒံဣတိထို့ကြောင့်တံတမာပန္နတထိုပရမဇံကိုဝင်စားနေသောပုဂ္ဂိုလ်အဖို့တတောကဏ္ဍကောတိအတန်ဒီဆုညောက်ခလဟု၍ဥဒ္ဒံဟောကြားတော်မူခြင်းဖြစ်ပါ၏ပရမဇံကဝင်စားနေတဲ့ပုဂ္ဂိုလ်အဖို့အတန်ဒီဆုညောင်ခလုတ်ဖြစ်တယ်လို့ဒီလိုပြောခြင်းကဟောကြားနေတာတတ်ကြောင့်ပဲဘာဖြစ်လို့လဲအတန်ကပရမဇံဝင်စားနေတဲ့ပုဂ္ဂိုလ်ဒီအတန်ကိုသိခံနိုင်တဲ့စွမ်းအားမရှိသေးဘူးယတိပါဏပရိကတင်ညာဝိခံပိတတမဟာတမိတတေနအရူပသမပတိနဥဌာဏဟောတိဘဂေဝမကဖလသမပတိတောပရိကတင်ညာနပဋိကတိညာတို့ကိုပဋိကတိညာကဘာလဲအစဉ်တဏ္ဍယတာအတုတိဆိုတဲ့အာယုန်လေးနဲ့ပတ်သက်ပြီးဖြစ်ပေါ်နေတဲ့အမှတ်တညာပဲအဲ့ဒီအမှတ်တညာတို့ကိုဝိခေပိတတခွာထားအသည့်အတွက်ကြောင့်မဟာတဗိတတိလတိကျသောအတန်ကြောင့်လည်းပဲအရူပသမာပတိတော်အရူပသမာပတ်မှဥဌာဏထားခြင်းသည်ယတိနာဟောတိအကရွေမဖြစ်တုံညာ
ဖလာဓမ္မပတိတော်ဖလာဓမ္မဘမနဝုဒ္ဓနာမထာကြီးဒီကဘဂေဝအဘေမာလင်းဆိုဘရရှိနိုင်ပါတော့အန်ဤအရုပဓမ္မပတ်တော်မှာအတန်ကြောင့်ဓမ္မဘမထာကြီးဆိုတဲ့သဘောတရားမဖြစ်ဘူးဆိုရင်ဖလာဓမ္မဘဟာအတန်ကြောင့်ဖလာဓမ္မဘမထာကြီးဆိုတာဘယ်လို့မှမဖြစ်နိုင်ဘူးပြောဝေရတော့မလို့တော့ဘူးအဲ့ဒါကိုယ့်ကိုယ်ကိုသောတပတ္တိဖရဓမ္မပတ်အစရှိတဲ့ဖရဓမ္မပတ်တွေကိုဝင်စားနှိမ်တယ်လို့ကျုံးဝနေတဲ့ပုဂ္ဂိုလ်များဒါကဟုတ်ကိုစမ်းစစ်ကြည့်လို့ရနော်ဖရဓမ္မပတ်အတွင်းမှဒီအတန်ကိုဘယ်လို့မှမကြရဘူးဖရဓမ္မပတ်မှထတဲ့အချိန်ခါတော့ကြားနိုင်တယ်နော်ဓမ္မပတ်အတွင်းမှတော့ကြားကြလားမကြားဘူးမဖြစ်လို့လဲခဏကအရုပဓမ္မပတ်တွေကပရိက္ခဉ္ညာခေါ်တဲ့အစဉ်တအနတ်ရတာအတွေ့အကြုံအာယုန်နေနဲ့ပတ်သက်တဲ့အမှတ်တင်ညာတွေကိုခွန်ထမ်းနိုင်တဲ့စွမ်းအားရှိခွန်ထမ်းနိုင်တဲ့အတွက်ကြောင့်တမဘအတွက်မှဒီအတန်ကိုမကြရဘူးဆိုရင်အရိယမေတ္တာကအတ္တင်္ဂရတအနိဒာနိဗ္ဗာန်ကိုလှမ်းအာယုန်ယူတဲ့အတ္တင်္ဂရတအနိဒာနိဗ္ဗာန်ကိုအာယုန်မျက်မှောက်ထိုယောဂီပုဂ္ဂိုလ်ကထိုချင်းခံမှရရှိနေပြီဖြစ်တယ်အတ္တင်္ဂရတအနိဒာနိဗ္ဗာန်မှာဒီပရိက္ခတင်ညာကိုရှိသလားမရှိဘူးနော်ယုံနာဓမ္မသင်္ခါရတရားတွေလုံးလုံးချုပ်ငြိရာဖြစ်တဲ့အတ္တင်္ဂရတအနိဒာနိဗ္ဗာန်ကိုရယူနေတဲ့ပုဂ္ဂိုလ်အဖို့ဖလသမာပအခိုက်နဲ့အတန်ကြက်ရင်ဒီအတန်ကြောင့်ဖလသမာပမှထားခြင်းဆိုတာဘယ်လို့မှမရှိနိုင်ဘူးပြောဝေရတော့မလို့တော့ဘူးဆိုပြီးဒီလိုဖွင့်ထားတယ်နော်ကဲဒါပေမဲ့လည်းဒီနေရာမှာတက္ကရာတရားရဲ့ယထာပိစက်တန်ကြောင့်ယထာစက်ပြီးရဲ့အတန်ကြောင့်ငါဖျားရှင်ဒီသမာပမှထားတယ်ဆိုတာကဘာပြောတာလဲဆိုတော့ဒီနေရာမှာယထာဘိတံကြောင့်ဒီနေရာမှာတမ္ပပမှထာခြင်းကိုပြောတာမဟုတ်ပါဘူးတဲ့အထာခောတဟယောဂိယထာစက်ပြီးအတန်နဲ့အတူတကွတမ္ပပမှထာခြင်းပဲတမ္ပပမှထာလိုက်သေးတဲ့ဒီပြိုင်နဲ့တစ်အတန်ကိုခေါင်းဆုစကြားတယ်လို့သာပြောလို့ရင်ဖြစ်ပါတယ်ဆိုပြီးဒီလိုရှင်းလင်းပြပြထားတယ်နော်ဒါကြောင့်ဒီနေရာမှာနည်းနည်းလေးပေါ့လေကိုကိုကိုယောဂိများပြန်ပြီးဆန်းစစ်ဖို့တော့လိုအပ်နေမယ်လို့ခွန်ကြီးသဘောပေါက်ပါတယ်နော်အဲဒီတော့အတန်ကြမကြဆိုတဲ့အချက်ကြီးနဲ့ပတ်သက်ပြီးယောဂီတို့ခမည်းများကတော့ဘုန်းကြီးကိုခဏခဏမေးပါတယ်တွတ်တော့တခြားသုတ်တန်လေးတစ်ခုရှိတယ်နော်ဒီနေ့တော့ဘုန်းကြီးမကြည့်အားလို့ပဲအချိန်မှတဘောတော်မြေကန်းနာမှာအရှင်မမောက္ကလကရောမြတ်ကြီးကအာနိစ္စတမဘတ်ခေါ်တဲ့အရုပဇန်တမဘတ်တွေကိုဝင်စားနေစေဖြစ်ပါတယ်အဲဒီအရုပဇန်တမဘတ်တွေကိုဝင်စားနေတဲ့အချိန်ကမှတမဘတ်ရဲ့အတွင်းလို့တော့မဟုတ်ဘူးတမဘတ်ရဲ့ကြိုးကြကြိုးကြအချိန်ခါကာလလေးတွေမှာအတန်ကြီးတို့ကတော့ကြားနေတယ်။ဘာဖြစ်လို့ကြားရတယ်လဲဆိုတော့ရှင်မမုက္ကလကိုရောမြတ်ဟာထွေးချင်းတော်မှာယဟန္တာဖြစ်ပြီးဖြစ်ပါတယ်။သူကဒီအာနိစ္စသမဘတ်ဆိုတဲ့အာကန္တဏိသယရဏဇန္ဓမဘတ်နဲ့ဝိညာဏိသယရဏဇန္ဓမဘတ်ကိုဦးစားပေးပြီးတော့ထွေးချင်းကမှတဘောတာမြေကမှတောပြီးတော့သမဘတ်ဝင်စားနေခြင်းဖြစ်တယ်။အတန်ကြီးဘာသာနေကြားတယ်လို့မြေတော့ဗိမိတရမင်းကြီးကဒီတဘောတာမြေထဲမှာသူ့ရဲ့ဆင်းတွေကိုလာလာပြီးတော့ရေးချခိုင်းတယ်။ရေးချခိုင်းတဲ့အချိန်ကကျတော့ဆင်းတွေကလည်းရေးကစားတဲ့အချိန်ကမှတကောင်းနဲ့တကောင်းတိုးကြခွေးကြအဲ့ကြခက်ကြဆိုတော့အစွဲနဲ့ထိုးကြပြုကြဖြစ်တဲ့အတွက်ဒီကောင်နဲ့ဒီကောင်ဒီလိုအထိုးအကျိခံရတဲ့အချိန်ခါမှာအတို့အခွင့်ခံရတဲ့အချိန်ခါမှာအာငယ်နေတဲ့ရှင်လေးကအတန်ကိုအော်ကြတယ်။အဲ့ဒီအော်လိုက်တဲ့အတန်ကိုရှင်မကမ္မခဏကရောမြတ်ကြီးကတမပတ်စန့်ကြတမပတ်တို့ရဲ့အတွင်းအကြကလာလေးမှာတော်တော်ကြားတယ်။ကြားလိုက်တဲ့ဒီဖြစ်နေပတ်တဲ့ပြည့်ရှင်ခြံကိုသူကတင်ပြတယောက်ခတ်မှုတဲ့ထုံလေးတစ်ခုရှိပါတယ်နော်။ဒီတော့ဒီနေရာမှာဘာဖြစ်လို့ဒီလိုကြားရတယ်လဲဆိုတော့သူကအချိန်ပိုင်းခြားပြီးတော့မှဒီသမဘတ်ကိုဝင်စားနေပုံတော့မရဘူး။စွမ်းအားကြီးတော့ဝင်စားနေရာကနေပြီးတော့သမဘတ်မှာထားတဲ့အချိန်နဲ့ရှင်ကြီးရဲ့အတန်အော်တဲ့အတန်ကိုကြားလိုက်တဲ့အချိန်ကအောင်စန်းကြီးကတူးနေတယ်နော်။ဆင်းအတန်ကိုဆင်းကြီးလိုက်တဲ့အောင်စန်းခေါင်းဆုံးဆက်ပြီးဖြစ်တယ်။ဖြစ်ပြီးမဲ့လည်းသမဘတ်ကိုတခါပြန်ပြန်ပြီးတော့ဝင်စားပြန်တယ်။ဝင်စားလိုက်တဲ့အချိန်ကမှလည်းလွယ်ကူကူနဲ့ဝင်စားလို့ရတယ်။ရလိမ့်တဲ့အတွက်ကြောင့်တမဘတ်ရဲ့ကြိုးကြကြိုးကြအတွက်မှဒီအတန်လေးကိုကြားရခြင်းအဖြစ်နဲ့ပတ်သက်ပြီးတော့ဘုရားရှင်ခြံကိုသူကတင်ပြလျှောက်ထားခြင်းဖြစ်ပါတယ်။အဲဒီလိုတင်ပြလျှောက်ထားတဲ့အချိန်ကမှဘုရားရှင်ကတခုသောတော့အတွင်းနဲ့ပြောရဲ့နော်။တော်တော်မှဘုရားရှင်သတင်းတော်ပြီးဇင်းညာသွားပြီးဘုရားရှင်တမဘတ်ကိုဝင်စားတဲ့အဲဒီတမဘတ်ဝင်စားနေတဲ့အချိန်ကမှဇင်းညာဥမှမိုးချိုပြစ်လိုက်တဲ့အတွက်လက်ထုံနေတဲ့ယောက်ျားတွေနွားတွေစိတ်တွေတေးကြတယ်။အဲဒီတေးလိုက်တဲ့အဖြစ်ကြည်ညင်းနေတဲ့မိုးကြိုပြစ်တဲ့အတန်ကိုဖျားရှင်နေဈဉ္ညံသွားထင်းတဲ့တမဘဝင်စားနေတဲ့အချိန်ကမှလုံးလုံးမကြလိုက်ဘူးနော်တမာရီသွားအောင်ပဲမလားသူပဲပုဂ္ဂုတ္တတိမန္နမင်းသားတူနဲ့ဒီပါမန္နမင်းအမျိုးအနွယ်နဲ့တူတယ်သူလည်းပဲ
ဒီအနိစ္စဓမ္မပတ်ခေါ်တဲ့ဒီအရူပဓမ္မပတ်တွေကိုဒီနေရာမှာထိုင်ပြီးတော့ဝင်စားတာသူ့ရှိကနေလှဲအစည်းငါရမြင့်တကုတ်ကိုဖြတ်ကျော်ပြီးသွားတယ်ဓမ္မပတ်မှာထပ်လိုက်တဲ့အချိန်ကသူ့တကုတ်လုံးမှာဖုံနေပြည့်နေတယ်ဒါပေမဲ့ဒီလှဲအစည်းငါရဖြတ်ကျော်သွားတာကိုသူနည်းနည်းမှမကြားလိုက်ဘူးဒါအရူပဓမ္မပတ်တို့ရဲ့စွမ်းအားပဲနော်ရှင်မမောကလကိုရောကြဘာဖြစ်လို့ကြားလဲလို့မေးရင်တော့ဓမ္မပတ်မှာအထက်နဲ့ရှင်ဒီအော်တဲ့အတန်ကိုသွားရှင်ကြီးမိတဲ့အောင်စံကမရှိမနှောင့်ပြိုင်လို့လို့ဖြစ်ဖြစ်သွားလို့ကြားရတယ်လို့ဒီလိုသာမှတ်ပါနော်ကဲဒီမှာတရားတော်တရားမင်းရဲ့ယထာလှည့်ပြီးတာနဲ့အတူတကွထိုသမာဓိဆိုတာကအရတ္တဘုသမာဘမှာငါဖျားရှင်ထတော်မူတယ်ဆိုပြီးတော့ပြန်အပြေပေးလိုက်အဲ့ဒီအချိန်ကကြတော့မှတရားတော်တရားမင်းကြီးကသူ့လျှောက်ထားခြင်းတဲ့စကားလေးတွေကိုပြုံးတယ်မလျှောက်ထားသေးတော့မလျှောက်ထားရတော့သူကနည်းနည်းလေးတော်ဝက်ပြီးတော့စကားအနိဒန်းချီနေရတယ်ဘယ်လိုလဲယေတိပန္တိတေဝအာမိဟိပထမတရတာဝရင်္သကာယံဥပပန္နာဧသမေတ္တမုခတုတံတမုခပရိဟိတံယရတ္တကတလောကေဥပ္ပိသတိအရဏောသမ္မတံဗုဒ္ဓဒိဗာကာယပရိပုရိတိဟာယတိအတုရာကာယတိဗန္တိဘုဒ္ဓနေဝထုနေတောက်ဖတော်မူပါပေသောမြတ်စွာဘုရားအမိဟိဖရတပိတော်ထို့ထက်ပရမတရံရှိဥစွာဒါဝိန္ဒကာယံတံဝိန္ဒနပိနလောကတောဥပပန္နာကဲ့ရောက်၍လာကြရကုန်သောယေတိတေဝအကျဉ်တတ္တနတမိတို့တိတံတိရှိကြပါကုန်၏တိတံထွန်းတတ္တနတမိတို့၏သမုခမျက်မှောက်မှမေဖျက်တပိတော်တိသူတံကြံ့မှတ်တလျရပါ၏သမုခမျက်မှောက်မှပရိကိတံခံယူလျရပါ၏တပိတော်တို့လည်းရှိကြပြီးတော့ဒါဝိသလက်ပြီးကိုရောက်ရှိလာကြတဲ့နတ်သားတွေနတ်သမီးတွေရှိကြပါရဲ့သူတို့ဓမ္မတဆင့်တပိတော်ကြံ့လျရတယ်တပိတော်မှတ်တခံယူလျရတယ်စကားတည်းရှိပါတယ်မြတ်စွာဘုရားပါရည်လေယရာချင်းခန္ဓာဤတထကတတထကတဘုရားရှင်တို့သည်အရဟံတော်သမ္မာသမ္ဗုဒ္ဓအရဟံကိုရှင်သမ္မာသမ္ဗုဒ္ဓကိုရှင်ဖြစ်တော်မူကြကုန်သောတထကတဘုရားရှင်တို့သည်လောကီလောက၌ဥပ္ပိသံဖြင့်ဝင်ထွန်းပေါ်ပေါက်၍လာတော်မူကြလေကုန်၏အကျဉ်းခါမှာအရဟံကိုရှင်သမ္မာသမ္ဗုဒ္ဓကိုရှင်ဖြစ်တော်မူကြတဲ့ဘုရားရှင်တို့လောကမှာဝင်ထွန်းပေါ်ပေါက်တော်မူလာကြပါသည်ဒီဘာကာယပရိပုရိဟိဟာယံတိအတုရကာယဒီဘကယနဗိနလောကတို့သည်ပြိပုရင်တိပြိနှိမ့်၍လာကြလေကုန်၏အတုရာကယအတုရာနဗိတို့သည်ဟာယတိဆုံယုံ၍လာကြလေကုန်၏ဣတိအတံဝဇဏံဤဇခကိုမေဖျားတွေ့တော်သည်သုတံဇဏာလျှရပါသည်မြတ်စွာဘုရားပရိကိတံခံယူလျှရပါသည်မြတ်စွာဘုရားတပိတော်ဒီစကားလေးရှင်းရှင်းလက်သက်သည်နတ်သမီးတွေထံမှဇဏာလျရတယ်လောကမှာဘုရားရှင်တို့အရဟံကုန်ရှင်သမတမုဒ္ဒကုန်ရှင်ဖြစ်တော်မူတဲ့ဘုရားရှင်တို့ပွင့်ထွန်းပေါ်ပေါက်တော်မူလာတဲ့အချိန်ခါမှာဒါဝိန္ဒနတ်ပြည်နတ်လောကကနတ်သားနတ်သမီးတို့ဖြင့်ပြည့်နေနေတယ်။အတုရနတ်ပြည်မှာနတ်သားနတ်သမီးအရင်အတွက်တင်ဆုပ်ယူလျော်ပါသွားတဲ့ဆိုတဲ့ဒီစကားကိုရှင်းရှင်းတပည့်တို့ရဲ့ရှေးဥစွာဒါဝိန္ဒနတ်ပြည်တို့ရောက်ရှိလာကြတဲ့နတ်သားနတ်သမီးတွေထံမှတပည့်တို့ကြားနာကြရပါတယ်မြတ်စွာဘုရားဆိုပြီးတော့သူကတင်ပြဆောင်ထား။ဓမ္မိဣဒံပတ္တိသခိတိဋ္ဌံတတိတိဋ္ဌံယတောတထကတောလောကေဥပ္ပန္နောအရဟံသမ္မာသမ္ဗုဒ္ဓောဒိဗ္ဗကာယပရိပုရိတိဟာယံတိအတုရကာယတိဗတ္တိဘုဒ္ဓောနေဝထုနေတောဖရောမူပါပေသောမြတ်စွာဘုရားမေဖျားတိတောတိတံထိုအချင်းအရာကိုတတိတိဋ္ဌံမျက်မြင်တွေ့မြင်လေးရပါသည်မြတ်စွာဘုရားယတောအချင်းခါကာလ၌အရဟံသမ္မာသမ္ဗုဒ္ဓောအရဟံကိုရှင်သမ္မာသမ္ဗုဒ္ဓကိုရှင်ဖြစ်တော်မူသောတထကတောဘုရားရှင်သည်လောကီလောက၌ဥပ္ပန္နောပွင့်ထွန်းပေါ်ပေါက်တော်မူခဲ့ပါသည်မြတ်စွာဘုရားသရထိုက၌ဒိဗ္ဗကာယတဝရိတနတ်ပိနလောကတို့သည်ပြိပုရိတိနတ္တနတ်သမီးတို့ဖြင့်ပြည့်နေ၍နေကြပါကုန်သည်မြတ်စွာဘုရားအတုရာကာယအတုရာနတ်တို့သည်ဟာယံတိအရေးအတွက်အဖြစ်ဆုံးယုံလျော်ပါ၍နေကြပါကုန်သည်မြတ်စွာဘုရားတပည့်တော်ကိုယ်တိုင်ခုအခါမှာတော့မျက်မြင်ဖြစ်နေပါသည်မြတ်စွာဘုရားလောကမှာအရဟံကုန်ရှင်သမ္မာသမ္ဗုဒ္ဓကိုရှင်ဖြစ်တော်မူတဲ့မြတ်ရှင်တို့ပွင့်ထွန်းပေါ်ပေါက်တော်မူလာတဲ့အချိန်ခါတပည့်တော်တို့ဒါဝိန္ဒနတ်ပြည့်အစရှိတဲ့နတ်ပြည်နတ်လောကဒီမှာနတ်သားနတ်သမီးတွေပြည့်နေပြီနေပါတယ်မြတ်စွာဘုရားအတုရကေနတ်ပြည်နတ်လောကကိုပြန်ကြည့်လိုက်မယ်ဆိုလို့ရှိရင်တော့နတ်သားနတ်သမီးအရင်အတွက်တင်ဆွေရလျော်ပါနေတာကိုတပည့်တော်ကိုယ်တိုင်မြင်တွေ့နေရပါတယ်မြတ်စွာဘုရားဆိုပြီးတော့သူကလျှောက်ထားတယ်လျှောက်ထားပြီးတဲ့အချိန်ခါကျတော့သူကစကားဆိုတာကနည်းနည်းလေးခံယူအောင်တော့ပြောရတယ်အဲလိုအောင်ပြောဆိုပြီးတဲ့အချိန်ကမှသူပြောကျင်နေတဲ့လျှောက်ထားကျင်နေတဲ့အချက်ကလေးကိုလည်းရောက်အောင်သူကတဖြည်းဖြည်းသေဆောင်တော့မှဖြစ်တယ်နော်ဤဒေဝပန္တိကမိလာဝတ္ထုသမိန်ဂောပိကနာမတေချာတိတာဟောဒီဗုဒ္ဓပဒနာတမေပဒနာတံငေပဒနာသီလေတုပရိပုရာကာရိဏိ
ဗာဣဒ္ဓတံဝိရာဇိတဝပရိတတံဘဝေတဝကာယတပိတာပရမရဏသူကတိတကံလောကံဥပပန္နဗန္တိဘုဒ္ဓောနေဝထွန်းလင်းတောက်ဖတော်မူပါပေသောမြတ်စွာဘုရားဤဒေဝကပိလဩထုသမိဤကပိလဝနေပြီးတော့အတွင်း၌ပင်လျင်ဂောဘိကာနာမတ္တတိတဂောဘိကာအမည်ရှိတဲ့တာကိဝေမင်းသမီးသည်ဘုဒ္ဓဖျံရှင်၌ပတနာကြီးညိုခဲ့ပါသည်မြတ်စွာဘုရားသမိတရားတော်များ၌ပတနာကြီးညိုခဲ့ပါသည်မြတ်စွာဘုရားသံဃေသံဃာတော်များ၌ပဒနာကြီးညိုခဲ့ပါသည်မြတ်စွာဘုရားသီလေသူကိုချင်းသီလတော်၌ပြိပုရကာရဏီဖြစ်ခြင်းလေရှိတဲ့အမျိုးကောင်းသမီးသည်ဟောဒီဖြစ်ခဲ့ပါသည်မြတ်စွာဘုရားမြတ်စွာဘုရားဒီကပိလိုနေပြီးတော့မှာပဲဂောမိကအမည်ရှိနေတဲ့သာဂီဝေမင်းသမီးတဦးရှိခဲ့မှုတဲ့ဒီသာဂီဝေမင်းသမီးကဘုရား၌ကြီးညိုတယ်တရား၌ကြီးညိုတယ်သံဃာ၌ကြီးညိုတယ်ကိုချင်းသီလတွေကိုချူးစင်အောင်ဖြစ်ခြင်းလေရှိတဲ့အမျိုးကောင်းသမီးတဦးဖြစ်ခဲ့မှုပါတယ်မြတ်စွာဘုရားသာဣဒ္ဓတံဝိရာဇိတဝပရိသတံဘာဝေတဝကာယတပိတပရမရဏသူကတိတကံလောကဥပပန္နာသတ္ထောမျိုးသမီးသည်ဣဒ္ဓတံအမျိုးသမီးဘဝကိုဝိရာဇိတဝဆက်ဆုပ်ရရှိသည်ဖြစ်ပေပရိသတံယောက်ျားဘဝကိုဘာဝေတဝပွားများစေ၍ဝါဖြစ်စေ၍ကာယတကုခန္ဓာဤပိတပျက်စီးခြင်းကြောင့်ပရမရဏသုတိပြတွင်တိလွန်တိမှနောက်ကလ၌သူကတိသက္ကလောကကောင်းမှုပြုသူသူစီရိတ်တမတို့ရဲ့လာရောက်ရာဖြစ်သောနဗိနလောကသို့ဥပပန္နကတ်ရောက်ခဲ့ရပါသည်မြတ်စွာဘုရားဒီအမျိုးသမီးဟာအမျိုးသမီးဘဝကိုသူကယုံရှာဆက်ဆုပ်တဲ့စိတ်ထားရှိခဲ့ပါတယ်နော်အမျိုးသားဖြစ်လို့တဲ့စိတ်ဓာတ်တွေကိုလည်းမွေးမြူခဲ့တယ်နော်မွေးမြူပြီးကောင်းမှုကုသိုလ်တွေကိုပြုလိုက်တဲ့အတွက်ခိုးကန္တာပြစီပြီးဒီမှနောက်ကလာနဲ့ကောင်းမှုပြုသူသူစီတမတို့ရဲ့လာရောက်ရာဖြစ်တဲ့နတ်ပြည်နတ်လောကကိုဒီအမျိုးသမီးရောက်ရှိလာတယ်နော်။ဘာဖြစ်လို့သူကအမျိုးသမီးဘဝကိုယွန်းရှာဆက်ဆိုရတာလဲ။ဘယ်နဲ့လို့တရားနာပရိသတ်တွေဘယ်လိုများသဘောပေါက်တယ်။ဒီနေရာမှာသူ့ရဲ့စိတ်ထားလေးပေါ့နော်။အိဋ္ဌဒဏမအလနာဟိအိဋ္ဌတိထတဝဇဂဝတိတိရိဏတက္ကမဟာရပြမတိရိယောပိစ္ဆနုဝိတောနဗိစိကဗောဓိနာသမ္မာသမ္ဗောဓိကတုံတက္ကတိအေဝံအိဋ္ဌတံဝိရာဇိတိနာမအိဋ္ဌတံနာမအမျိုးသမီးဘဝမိတိကအလံမသိတောပေအိဋ္ဌတိအမျိုးသမီးဘဝ၌ထတဝယတိ၍သက္ကဝတိတိရိယစုညဝရမေယရှိစဉ်ကိုလည်းပဲအနုဘူဤတုံခံစားအပ်သောဟာနတ္တကမတကောင်းပေအမျိုးသမီးဘဝမှာယတိပြီးနေခဲ့မယ်ဆိုလို့ရှိရင်ဒီအမျိုးသမီးဒီဘယ်လိုမှစုညဝရမေမဖြစ်နိုင်ဘူးနော်ဒီလိုဖြစ်ခြင်းနဲ့တူတယ်ကျင်းဟမ်ကဲနောက်တစ်ခုနတ္တကမာရပြမတိရိယတက္ကမာရပြမတိရိယတရားမင်းစီစဉ်မမင်းစီစဉ်ပြမမင်းရဲ့စီစဉ်တို့ကိုလည်းပဲပစ္စံတဝိတုခန်းစားအန်သောခန္ဓာတက္ကမတာကောင်းပေအမျိုးသမီးအနေနဲ့တရားမင်းဘယ်တော့မှမဖြစ်နိုင်ဘူးအမျိုးသမီးအနေနဲ့မမင်းဘယ်တော့မှမဖြစ်နိုင်ဘူးအမျိုးသမီးအနေနဲ့ပြမမင်းဘယ်တော့မှမဖြစ်နိုင်ဘူးတဲ့မဟာပြမမဖြစ်နိုင်ဘူးနော်မဖြစ်လို့မဖြစ်နိုင်တယ်ဒီနှစ်ဆန္ဒနော်ယုံညံ့တဲ့ဆန္ဒတက်တည်းရှိတယ်အမျိုးသမီးတို့ရဲ့စိတ်ထားကပြန်ကြည့်လိုက်နော်စိတ်နေစိတ်ထားကယောက်ျားယောက်ျားတွေညံ့ရင်တော့အမျိုးသမီးတွေလည်းညံ့နေပိုးပြီးတော့ညံ့နေယောက်ျားမရှိဘူးတော့မဆိုလိုပါဘူးရှိတတ်ပါတယ်နော်ဒါပေမဲ့အမြင့်အမြင့်ချင်းတိုက်တာကြည့်မယ်ဆိုရင်ပေါ့ယောက်ျားတို့ရဲ့ဆန္ဒတက်တည်နဲ့အမျိုးသမီးတို့ရဲ့ဆန္ဒတက်တည်ကမတူကြဘူးမြင့်မြတ်တာချင်းတွင်အမျိုးသားတို့ဆန္ဒတက်တည်ကပို့ပြီးတော့မြင့်မြတ်တဲ့သဘောရှိတယ်အမျိုးသမီးဆိုတာကအမျိုးသားမြင့်မြတ်လာပြီဆိုရင်လက်နိုင်တဲ့စွမ်းအားမရှိဘူးနော်အမျိုးသားတော့အလွန်ကြီးအစင်းနဲ့အောင်မမြင့်မြတ်ဘူးအဲ့ဒါကြောင့်တို့ကတရားမင်းနဲ့ဘယ်လိုမှမဖြစ်နိုင်ဘူးအမျိုးသမီးဘဝအနေနဲ့အမျိုးသမီးတရားမင်းဆိုတာမရှိဘူးလို့ပြောတာနော်အမျိုးသမီးမှန်မင်းမရှိနိုင်ဘူးအမျိုးသမီးမြမမင်းကြီးလည်းမရှိနိုင်ဘူးမြမမင်းရဲ့အလုတ်အကျွေးမြမပါရိတ္တဇာတော့ဖြစ်နိုင်တယ်အထက်တန်းကြံ့နေတဲ့မြမမင်းဆိုတာကဘယ်လိုမှမဖြစ်နိုင်ဘူးဒါကြောင့်သူကအမျိုးသမီးဘက်ကိုတိတ်ပြီးတော့ဆက်ဆုပ်တယ်ဟောနော်နောက်တစ်ခုနပိစိကဗောဓိနသမ္မသမ္ဗောဓိကံတုံတက္ကပိစိကဗောဓိပိစိကဗောဓိညာကိုလည်းပဲကံတုံရောက်ရှိအံ့သောခဏတက္ကမတကောင်းပဲသမ္မာသမ္ဗုဒ္ဓိသမ္မာသမ္ဗုဒ္ဓိဉာဏ်တော်မြတ်တို့လည်းပဲကံတုံရောက်ရှိအံ့သောခန္ဓာတက္ကမတာကောင်းပြီအမျိုးသမီးဘဝအနေနဲ့ပိစိကဗောဓိဉာဏ်ကိုဘယ်တော့မှမရနိုင်ဘူးပိစိကဗုဒ္ဓဘုရားရှင်ဘယ်လိုမှမဖြစ်နိုင်ဘူး
အမျိုးသမီးဘုရားအနေနဲ့တမ္မာတမောတိညံကိုဘယ်လို့မှမရနိုင်ဘူးအမျိုးသမီးအနေနဲ့ဘုရားကတော့မှမဖြစ်ဘူးဘုရားမဖြစ်တဲ့အတွက်ဘာဖြစ်လဲဣတိဧဝံဣတောလျှင်ဣဒ္ဒတအမျိုးသမီးရဲ့ဘဝကိုဝိရာဇိတိနာမယုတ်ချာဆက်ဆုပ်စေသည်မိ၏ဒါကြောင့်သူကအမျိုးသမီးဘုရားကိုသူကတိတ်ဆက်ဆုပ်တယ်ဆက်ဆုပ်ပြီးတဲ့အတွက်ဘာဖြစ်လဲမဟာဓမ္မိတံပုရိသတ္တနာမတိထဥဒ္ဓမံဣဒံပုရိသတ္တနာမဤယောက်ျားမြတ်ဤအဖြစ်ဒီကမဟာတန်ကြီးကျယ်မြတ်မြတ်လှပိတ္ထံဥဒ္ဓမချီးမွမ်းအပ်မြတ်လှပိဤဣဒတတဝတ္တကဣဒတံပတ္တိယဘာဝုဏိတောဣဒဤယောက်ျားဘဝ၌ထတဝရတ္တိ၍ဣဒတံပတ္တိယဤစီရင်အလုံးထုတ်သောဘာဝုဏိတုံယောက်ရှိအံသောကတက္ကတောက်ကောင်းပါပေ၏ယောက်ျားသည်ဖြစ်ပါစေယောက်ျားဖြစ်မည်ဆိုရင်တေဇဝရမင်းလည်းဖြစ်နိုင်တယ်တရားမင်းလည်းဖြစ်နိုင်တယ်မမင်းလည်းဖြစ်နိုင်တယ်ပြမမင်းလည်းဖြစ်နိုင်တယ်ဒီစဉ်ကဘောဓိဉာဏ်ကိုလည်းရနိုင်တယ်။တမာတမောဓိဉာဏ်ကိုလည်းရနိုင်တယ်။ယောက်ျားဘဝမှာရည်တည်ပြီးတော့ငါဒီလိုပါရမီတွေဖြစ်မယ်ဆိုရင်ဒီဘဝတည်းအလုံးကငါရနိုင်တယ်။ဘယ်နဲ့တော့မလို့ချင်းရအောင်လား။ဦးစင်ကတော့တိတ်မရအောင်ဟုတ်တယ်မလား။တိတ်မရအောင်ဆိုတာကသူကသဘင်လေးဆိုလို့ချင်းနဲ့တလိုက်ရတာမပြီးနိုင်ဘူးဟုတ်တယ်မလား။မျက်လုံးဆိုလို့ချင်းနဲ့ဆိုးလိုက်ရတာပြုတ်ပြောင်းတော့နေဘုန်းကြီးစီလာပြီးမော့ကြည့်နေတာဒုက္ခပဲ။ဟုတ်တယ်မလား။နှုတ်ခမ်းဆိုလို့ချင်းနဲ့မနစ်တနည်းနဲ့ဆိုးလိုက်ရတာမြတ်ကုန်းဆိုလို့ရှိရင်ဆွေးရရချွေးရကြရင်ပါစီဆင်းနေရောဟုတ်တယ်မဟုတ်လားဒီတော့သူကသဘောကျလို့လားမကျလို့လားမင်းရဘယ်နဲ့ဖြေမလဲသဘောကျနေတယ်ဟုတ်တယ်မဟုတ်လားယောက်ျားဘဝနဲ့မိန်းမဘဝကြီးလိုက်မယ်ဆိုရင်မြတ်တော်အဖေအမျိုးသမီးတွေကမိမိရဲ့ဘဝကိုမိမိပို့ပြီးတော့နှစ်သက်မြန်နိုးတဲ့စိတ်ထားရှိချက်နော်ဒါကြောင့်သူကယောက်ျားဘဝမှာရည်တည်ပြီးတော့ဒီအထက်တန်းကျနေတဲ့ဘဝတွေကိုရောက်အောင်ယူမယ်ဆိုလို့ရှိရင်ယူနိုင်တဲ့သဘောရှိတယ်လို့နော်အဲ့ဒီလိုသဘောပေါက်ပြီးတော့ဘာဖြစ်လဲဧဝံပါဏပရိသတ်တံဘာဝိတိနာမဒီလိုသဘောပေါက်ပြီးတော့သူကကောင်းမှုကုသိုလ်ပြုလိုက်တဲ့အတွက်ယောက်ျားဖြစ်အောင်သူကပွားများအထောက်အနေနဲ့နေတယ်နော်သာမီဧဝံမဂ္ဂတိသာဘိထောဂောမိကအမည်ရှိတဲ့သာကဝေမင်းသမီးဒီလည်းပဲဧဝံဤသောအဂ္ဂတိပြုခဲ့နေပြီသူကအဲ့ဒီပုံစံအတိုင်းယောက်ျားဖြစ်အောင်ဆိုတဲ့ရည်ရွယ်ချက်ဖြင့်ကောင်းမှုကုသိုလ်တွေကိုပြုခဲ့တယ်ဒါနဲ့ပြုရခြင်းတူတယ်ဘုရားကိုကြည်ညိုရခြင်းနဲ့တူမယ်တရားကိုကြည်ညိုရခြင်းနဲ့တူမယ်သံဃာကိုကြည်ညိုရခြင်းနဲ့တူမယ်သီလဖြူစင်တာခြင်းနဲ့တူမယ်တပည့်နဲ့ဥတိကျမတူလို့ရှိရင်တော့ပုံစံကြောက်ပါနော်ဘုသူကဥတိကျကလေးပုံစံတစ်မျိုးနဲ့အမျိုးသမီးဘဝကိုရွှေရှာဆက်ဆုပ်တဲ့စိတ်ထားဖြင့်အမျိုးသားဖြစ်ဖို့ရန်ဆိုတဲ့ဥတိကျဖြင့်ဒီကောက်ဖို့ကုသိုလ်တွေကိုသူကပြုခဲ့တယ်ပြုလိုက်တဲ့အတွက်ဘာဖြစ်လဲဒေဝနန္ဒဝရိသနန္ဒဟပြတ္တအမဂံဗုဒ္ဓတ္တအိစုဘကတ္တဒေဝနန္ဒဝရိသနန္ဒဝရိသနတ္ထဝိသပြတ္တအပေါင်းဖို့အဖြစ်တော့ဘဒ္ဒဝါရောက်ရှိသည့်ဖြစ်ရအမဂံဘုရားတပည့်တော်တို့၏ပုဒ္ဒတ္တံသာအဖြစ်သောဣဇုပကတ္တခယောဖြစ်ပါသည်မြတ်စွာဘုရား။နတ်ပြည်နလောကဒုက္ခတာဝဏိကနတ်ပြည်နလောကရောက်ရှိလာတယ်။ရောက်ရှိလာတဲ့အချိန်ကမှတာဝဏိကနတ်တို့ရဲ့အပေါင်းဖို့ဖြစ်တယ်။တပည့်တော်ရဲ့သာယနာအဖြစ်သောလည်းကရောက်ခဲ့ပါတယ်။သူရဲ့ရင်ခွင်မှလာပြီးတော့ဖြစ်တယ်နော်။ကဲနောက်တစ်ခုပါလဲတတရပိနဧဝံဇာနတိဂောဘဂောဒီဝဗုဒ္ဓဂောဘဂောဒီဝဗုဒ္ဓတိတရမီထိုနတ်ပြည်နလောက၌လည်းပဲနန္ထောအမျိုးသမီးကိုဂောဘဂောဒီဝဗုဒ္ဓဂောဘဂောဒီဝဗုဒ္ဓတိဂောဘကနတ္တဂောဘကနတ္တဟူရတဲ့အင်းဤတို့ဇာနန္တိအတိမပြုကြပါကုန်သည်မြတ်စွာဘုရားလူပြည်လူလောကကဂောဘိကသာကိဝေမင်းသမီးနတ်ပြည်နလောကရောက်လာတော့ဂောဘကနတ္တဂောဘကနတ္တဆိုပြီးဒီလိုပဲအတိမပြုကြပါတယ်မြတ်စွာဘုရားနော်ဣညေဝိပန္တိတယောဘိက္ခုဘဂဝတိမြမစရိယစရိတဝဟိနံကန္တဗကာယဥပပန္နဟောလာပြီနော်ဗန္တိဘုန်းတော်နေဝန်ထွန်းလင်းတောက်ပါတော်မူပါပြီတော်မြတ်စွာဘုရားဣညေဝိတယောဘိက္ခုအခြားယဟန်တော်သုံးပါတို့သည်လည်းပဲဘဂဝတိဘုရားရှင်ရဲ့တန်ត្រာတော်များတွင်နဲ့မြမစရိယမြတ်တော်မြမစရိယကျင့်ဝတ်ကိုစရိတဝကျင့်ကြံကျုပ်ကိုအထုံကြကုန်ခြင်းကြောင့်နိနံယုံညာတဲ့ကန္တဘာကာယကစေတိနဲ့အပေါင်းအဖို့ကြီးအဖြစ်သောဥပပန္နကယောက်ကြရပါကုန်သည်မြတ်စွာဘုရားယဟန်တော်၃ပါးမြတ်စွာဘုရားရဲ့သန္တရတော်မှာဝင်ရောက်ပြီးရှင်ယံပြုတယ်ရှင်ယံပြုပြီးတော့ညမစရိယခေါ်တဲ့သန္တရတော်မှာကျင့်နေကျင့်နေတဲ့သီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်တွေကိုကျင့်ကြပါတယ်မြတ်စွာဘုရားကျင့်လိုက်ပြီးတဲ့အခါထွေးရန်နေပါဖြစ်ကြတဲ့နိနံကန္တဘာကာယယုံညာနဲ့နတ်ကကြီးဒီဘဝကိုရောက်ရှိခဲ့တယ်နော်ယုတ်ရှင်မင်းသားဘဝတို့ယုတ်ရှင်မင်းသမီးဘဝတို့ပေါ့ဟမ်ဒီလိုပုံစံမျိုးရောက်ပါတယ်အဲ့ဒီလိုဘဝမျိုးတွေကိုဘုရားရှင်တို့သာသနာကဘယ်လိုသတ်မှတ်လဲသီလယုံညာနဲ့ဘဝတွေဘာဖြစ်လို့ယုံညာနဲ့ယုံညာနဲ့အကျိုးကိုပြည့်တဲ့ပါတယ်နော်ဒီချိန်မှာဆိုကြပါစို့
ကာမဏိသဘင်တိချင်းကနေပြီးတော့မြတ်စွာဘုရားတန်ချင်းကပြီးတော့မိကုန်းလေးတစ်ခုမိခဲ့တယ်။မြတ်စွာဘုရားတပည့်တော်တို့သဘင်တိများတည်တည်ပြည့်ပြည့်ခဲ့မယ်ဆိုရင်ဘာသာအမည်ရှိတဲ့နတ်ပြည်နတ်လောကတို့ရောက်ရှိတယ်လို့ရှင်းရှင်းသဘင်တိဌာမတပည့်တော်တို့ကြားနာခဲ့ရပူပါတယ်မြတ်စွာဘုရား။သူစကားဒီမှန်ပါတရားဆိုပြီးတော့ဖျောက်ထား။အေးတကားတော့ကာမဏိဒီမိကုန်းငါဘုရားကိုမမင်းနဲ့ကွယ်။ဒီကျင်းတတ်မြစ်တယ်။ဒုတိယကျင်းထက်မိတယ်ဒုတိယကျင်းထက်တတ်မြစ်တယ်။တတိယကြိမ်ထပ်မင်းတယ်တတိယကြိမ်ထပ်တက်မြင့်တယ်သုဒ္ဓကြိမ်ထပ်မင်းပြန်ကဲသင်ကတော့တော့မင်းပြီဆိုလို့ရှိရင်ငါဖျားဖြေရမှာပေါ့ဆိုပြီးတော့ပဟာနအမည်ရှိတဲ့နတ်ပြည်နတ်လောကကိုသဘင်တယ်များသိခဲ့ရင်ရောက်ရှိတာမဟုတ်ပါဘူးပဟာနအမည်ရှိတဲ့ငရဲကိုရောက်ရှိပါတယ်လို့ပြီးတော့အဖြေပေး